ကိုယ်တော်အရောက်စီတိုင်းဟာကိုယ်တော်နဲ့အတူချီးမွမ်းမိကိုယ်တော်နဲ့အတူတကွမိတ္တဟာရဖွင့်နိုင်တဲ့အခွင့်ကိုယ်တော်ရှင်ပေးပါဤစီဝေအဖြစ်ကိုယ်တော်ရဲ့ဘုန်းတော်ကိုထင်ရှားစေတဲ့အသိတော်တို့ဖြစ်စေတော်မူပါကိုယ်တော်ဤစီဝေအစနဲ့အဆုံးနောက်ဆက်မဲ့ဆာလမနတ်ကိုလည်းကိုယ်တော်ရှင်ဖေရှားပါယေရှုခရစ်နဲ့ကိုယ်တော်ရှင်ကိုဤစီဝေဆက်ကဆုတောင်းကြပါလိမ့်ဟုတ်ပါရဲ့နမ
Bye.
bang tak so cing ada cing tak i rap alam yo alam tak i sirah sigun tak i alam sirah i lang lang kong wa am lang i dang cing tak i rumah senji lu peng teh kain ai ezi sa kong tak i Thank you.
Thank you.